ခုချိန်မှာစပြီးတော့လူငယ်များအတွက် Word of Hope မှာစီစဉ်ထုတ်လွှင့်တဲ့မျော်လင့်စရာလူငယ်ကဘာအစီအစဉ်ကိုပြင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ Your Linjin Kiwi One Day Nila Get Tension Fair Adway A Kong So Mix Sweet Then Call In To Me Then Mix Sweet Then La Melody Can Be Gave Luba Wa Twet Great Dawn To Adet The Kim Ma အခုနားဆင်ကြရမှာကတော့ချစ်ကဘာငယ်လေးတဲကချစ်သူများကန္တဖြစ်ပါတယ်မင်္ဂလာပါတူတူမလေးတို့ဒီနေ့အစီအစဉ်မှာဘဝအတ္တကိုဘယ်လိုမြင်လဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးစဉ်းစားကြရအောင်เนาะဒီမွေးခွန်းလေးကိုမေးကြည့်ရင်တော့ခြားနားတဲ့အဖြေတွေမတူညီတဲ့အဖြေတွေကိုတွေ့ရမှာပါဘဝကိုစက်ကပွဲခရီးစဉ်ခြားရဟစီခြင်းကပွဲစတာတွေနဲ့တူတယ်လို့ပြောကြသလိုဘဝဟာစုညံတဲ့အစားတောက်ပွဲဖြစ်တယ်လို့ဆိုကြပြန်တယ်ဘဝဟာတခါတည်းအပေါ်တက်ရတယ်တခါတည်းအောက်ဆင်းရတယ်တခါတည်းခြားကြာလေတတ်တယ်တခါတလေတော့လေဂီယာမပါတဲ့ဆက်ပြီးနဲ့တူတယ်လို့အမျိုးမျိုးဖုံဖုံပြောကြပြန်တယ်ဘဝကိုဘယ်လိုပုံဖော်လဲဆိုတာကတော့ပုပ်ကိုတူတယောက်စီရဲ့တင်စားချက်နဲ့ပဲဆိုင်ပါတယ်စိတ်ဆွဲထင်တဲ့အရာကိုပုံဖော်တတ်ကြတယ်ကိုယ်ဘဝရဲ့လုပ်ရက်ပြည့်မှုချက်ကမျှော်လင့်တဲ့အရာတွေဟာကိုယ့်ရဲ့အနှက်ဖွင့်ချက်ပဲဖြစ်တယ်။လူတယောက်ရဲ့ဝတ်ပုံ၊စည်ရင်မှု၊စပင်ပုံ၊ထားပုံ၊ထိုးကွင်း၊မြင်ကြောင်ထိုးပုံ၊စကလုံးအသုံးနှုံးသုံးပုံ၊သူတစ်ပါးနဲ့ပြောဆိုဆက်ဆံပုံဟာသူ့ဘဝကိုဘယ်လိုမြင်လဲ၊ဘယ်လိုခံယူထားလဲဆိုတာတစ်စိတ်တစ်ပိုင်းပေါ်ပြနေခြင်းပဲဖြစ်တယ်။စကားနဲ့မပြောဘဲဘဝပုံရိပ်ဟာတူတယောက်သိထားတဲ့အရာတွေပို့ပြီးဘဝကိုလွှမ်းမိုးစေတယ်။ကိုယ့်ရဲ့မျှော်လင့်ချက်တွေတံပိုးထားတဲ့အရာတွေပေါင်းသင်းဆက်ဆံမှုတွေကိုယ့်ရဲ့ရည်မှန်းချက်ပန်းတိုင်များနဲ့ဦးစားပေးရမယ့်အရာတွေကိုရွေးချယ်ပေးတယ်။တကယ်လို့ဘဝကိုပါတီပွဲလို့ယူဆထားရင်ဘဝကိုသူတံပိုးထားတာပျော်ရွှင်မှုပဲဖြစ်တယ်။ဘဝကိုအပြေးပြိုင်ပွဲတစ်ခုအနေနဲ့မြင်ထားရင်တော့အဲ့ဒီလူဟာလျှင်မြန်မှုကိုအရေးပေးမယ်။အချိန်ကုန်သွားမှသူတိတ်ဆိုးရင်သူဖြစ်မယ်။ဒါမှမဟုတ်ဘဝကိုမာရသွန်အပြေးပွဲအဖြစ်မြင်ရင်တော့တီးခန့်ခြင်းကိုသူအလေးထားသူဖြစ်မယ်။ဘဝကိုစစ်ပွဲဒါမှမဟုတ်အားကစားပြိုင်ပွဲအဖြစ်မြင်ရင်တော့သူ့ဘဝမှာအနိုင်ရခြင်းဟာတိတ်အရေးကြီးလိမ့်မယ်။တူတူမလေးတို့ရေကိုဘဝအသက်တာကိုရှုမြင်လိုက်တဲ့အချက်ဟာတိတ်အရေးပါပါတယ်။ကိုရှုမြင်တဲ့အတိုင်းကိုဘဝကိုပုံသွင်းပြီးကိုရဲ့ကံကြမ္မာကိုဖန်တီးဆုံးဖြတ်ပေးမှာဖြစ်တယ်။ငွေကြေးအသုံးပြုတာမိမိအစွမ်းကိုအသုံးပြုတာပေါင်းတင်ဆက်ဆံမှုစတဲ့အရာတွေကကိုရဲ့အမြင်ကလွှမ်းမိုးပြီးဩဘာပေးသွားမှာဖြစ်တယ်။ဒါကြောင့်ဒီနေ့မင်းတို့လူငယ်တွေကိုဘဝဘယ်လိုမြင်ထားလဲဆိုတာကိုပြန်ပြီးသုံးသပ်စေလိုတယ်။လူဆိုတာတကယ်အရှိကိုအရှိတိုင်းမမြင်ပဲကိုရှုတုံးကပဲမြင်တာမို့ဘဝရှုမြင်ပုံကိုသိသတိထားပါ။ကြည်မေတို့ခရိယန်တွေရဲ့နှုတ်ကပတ်တော်ထဲမှာရှင်ယာကုတ်စုသူဟာလေသင်တို့အသက်ဒီအဘယ်ကဲ့သို့သောအရာဖြစ်သနည်းလို့မေးခွန်းထုတ်ထားတယ်။ခရိယန်တွေအများစုကတော့ဘုရားခင်အလိုတော်အတိုင်းအသက်ရှင်မယ်လို့ပြောဆိုလို့ရှိကြတယ်။ဘုရားခင်အလိုတော်ဟာဘယ်လိုလဲဆိုတာမင်းတို့သိနိုင်ပါမလဲ။လောကီပုံစံကိုမဆောင်ကြနဲ့ဘုရားခင်ဒီသင်ဤစိတ်နှလုံးကိုလုံးလုံးလန်းလျာပြောင်းလဲပေးရန်အခွင့်ပေးပါ။ထို့မှသာသင်ဒီဘုရားခင်အလိုတော်ကိုသိနိုင်ပြီဖြစ်သည်လို့ယောမဩဝါဒစာခန်းကြီး၁၂ငယ်၁မှာတမန်တော်ကြီးရှင်ပေါလုမှာကြားထားတယ်။ဘဝအပေါ်ဘုရားခင်ရဲ့အမြင်နဲ့ပတ်သက်ပြီး
တင်စားခြင်းသုံးမျိုးကိုတမန်ကျမ်းစာမှာတွေ့ရတယ်။ဘဝဆိုတာစုံစမ်းစစ်ဆေးခြင်းဖြစ်တယ်။ဘဝဆိုတာယုံကြည်စိတ်ချမှုဖြစ်တယ်။ဘဝဆိုတာယာယီတာဝန်ဖြစ်တယ်။အဲ့ဒီအယူဆတွေခံယူချက်တွေဟာအသက်ရှင်ရတဲ့ရည်ရွယ်ချက်တွေရဲ့အုတ်မြစ်ပဲဖြစ်တယ်။ဒီနေ့ဘဝအသက်တာဆိုတာစုံစမ်းစစ်ဆေးမှုဖြစ်တယ်ဆိုတဲ့အချက်ကိုကြည့်မိအကျယ်တွင်ဆက်ပြီးဖော်ပြသွားမယ်။မှန်ပါတယ်ဘဝဆိုတာစုံစမ်းစစ်ဆေးခြင်းပဲဖြစ်တယ်။အသက်ရှင်တွေ့စစ်ဆေးခံရမှာပဲဖြစ်တယ်။လူတွေနဲ့ပြောဆိုဆက်ဆံမှုကိုတို့တွေရဲ့ချစ်ချင်းမေတ္တာနဲ့စစ်ဆေးတတ်တယ်။တူတူမလေးတို့ရေစုံစမ်းစစ်ဆေးခြင်းလို့သဘောပေါက်လာတဲ့အခါတို့တွေရဲ့အသက်တာမှာအရေးကြီးတဲ့အရာမရှိသလောက်ဖြစ်သွားတယ်နော်အကျင့်စာရိတ္တပုံမကောင်းမွန်တိုးတက်စေဖို့အသေးငယ်ဆုံးအဖြစ်ပြတ်တောင်အရေးကြီးတယ်ဆိုတာလည်းတွေ့ရတယ်နေတူဝါဆိုသလိုအရေးကြီးတဲ့နေ့ရက်ဖြစ်သလိုစက္ကန့်တိုင်းတို့တွေရဲ့ကြင်ကြံပြုမှုခြင်းကိုလေးနဲ့စေလာတယ်ချစ်ချင်းမေတ္တာပြဖို့နဲ့ဖျားခင်အပေါ်အမိသေးပြုဖို့အခွင့်အရေးဖြစ်လာတယ်။တချို့စုံစမ်းစစ်ဆေးမှုတွေဟာတိတ်ကြီးမှပြီးချို့ကတော့တတိမထားလောက်အောင်သေးငယ်လေ။အသက်တာမှာစုံစမ်းနှောက်ရခြင်းကိုတို့တွေမြင်နိုင်ဖို့ဖျားခင်လူတော်ရှိပြီးဖြစ်တယ်။ဒါပေမဲ့တို့တွေရင်ဆိုင်နေရတဲ့ပြဿနာကိုဖြေရှင်းကင်တွေရမယ်ကျေးဇူးတော်ထက်တို့တွေရဲ့ပြဿနာပိုပြီးကြီးမားခွင့်ကိုဖျားခင်မပြုလုပ်ပါဘူး။ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး10ငယ်73မှာတမန်တော်ကြီးရှင်ပေါလုကဖိယသခင်သည်တစ္ဆာနှင့်ပြည့်စုံသည်ဖြစ်၍တင်တို့မခံမရနိုင်နှင့်စုံစမ်းနှောက်ရှက်ခြင်းများရောက်စေအံ့သောငါခွင့်မပြုခံနိုင်ရန်နှင့်လွတ်မြောက်တဲ့လမ်းတလမ်းကိုစီရင်ပေးမယ်လို့ဖွင့်ပြထားတယ်။ရှင်ယာကုတ်ကလည်းခုလိုဆိုထားတယ်။စုံစမ်းခြင်းကိုခံသောသူတို့သည်မင်္ဂလာရှိသောသူများဖြစ်ကြ၏။ထိုစုံစမ်းခြင်းကိုအောင်မြင်သောအခါဖိယခင်ကိုချစ်တော်သူတို့အားဂတိထားသည့်အတိုင်းအသက်တရဖူကိုရရှိကြမည်တဲ့တူတူမလေးတို့၏တို့တွေမင်းနေလို့ပါတကယ်တော့တို့ရဲ့ဘဝအသက်တာမှာရှိတဲ့အစွမ်းအစတွေဉာဏ်ပညာတွေအခွင့်အရေးတွေမိသားစုဆွေမျိုးသားချင်းတွေနဲ့ပိုင်ဆိုင်မှုအလုံးဟာဘုရားခင်ပေးထားတဲ့အရာတွေပဲဖြစ်တယ်ဘုရားခင်တို့တွေကိုစောင့်ရှောက်ဖို့ကြီးကျက်စီမံဖို့အနှံထားတဲ့အရာများဖြစ်တယ်ဆိုတာမမေ့ဖို့လိုပါတယ်ကွယ်လောကကြီးထဲမှာရှိတဲ့အရာအလုံးထာဝရဘုရားပိုင်တော်မူ၏မြေကြီးနဲ့မြေကြီးပေါ်မှာနေထိုင်သူအလုံးတို့ဟာကိုရောဤဥစ္စာဖြစ်ကြတယ်လို့ဆာလံဆရာကလည်းမွေးဆိုထားတယ်ဒီနေ့တို့တွေဘဝအသက်တာကိုအတိတ်ပဲအမျိုးမျိုးနဲ့ဖွင့်ကြတယ်။တမန်ကျမ်းစာကတော့ဘဝအသက်တာကိုဖျားခင်ပိုင်ချောင်းအထောက်ထားတွေနဲ့တမန်ကျမ်းစာထဲမှာအတိအင်းဖော်ပြထားတယ်ကွ။ဒါကြောင့်တို့တွေရဲ့ဘဝအသက်တာကိုတို့တွေတိတ်တန်ဖို့ထားရမယ်။ဖျားခင်ချပေးထားတဲ့အရာအလုံးအပေါ်ကောင်းတဲ့ဗန္ဒာစိုးလို့စောင့်ထင်းရမယ်။အသက်ရှင်ပြီးရှောက်လန်းတဲ့နေရက်တွေမှာပုံမှန်မြင့်မာတဲ့အစ်စ်မြင့်မြင့်နဲ့နေထိုင်ဖို့ကြိုးစားရမယ်။တန်ဖိုးကြီးတဲ့အရာကိုအနှံ့ချင်းခံတဲ့သူတို့ဟာအဲ့ဒီအနှံ့ခြင်းနဲ့ထိုက်တန်ချောင်းကိုပြသရမယ်လို့တမန်ကျမ်းစာကတွင်တင်ထားတယ်တို့တွေရဲ့မြေကြီးပေါ်မှာရှိတဲ့အသက်တာမှာစုံစမ်းခြင်းအမျိုးမျိုးနဲ့စစ်ဆေးခံယူပြီးဖျားခင်အနှံ့တဲ့အရာတွေပေါ်ကောင်းမွန်စွာသစ္စာရှိစွာအသုံးပြုတိုင်းဖျားခင်ကကြီးမားတဲ့စုကိုထပ်ပြီးချပေးမှာဖြစ်တယ်သာဓုသစ္စာရှိသောငယ်သာကောင်းလို့ဘုရားခင်ကောင်းကြီးပေးမှာဒါမကပဲပို့ပြီးကြီးမားတဲ့တောင်းကိုထမ်းဆောင်ပေးမယ်လို့တမန်ကျမ်းစာကပြောထားတယ်။ငါသည်တင့်အားများစွာသောအရာကိုအုပ်ချုပ်စေမည်။ထို့နောက်တင်သည်ပွဲကြီးကျင်းပ၍ဂုံပြုမည်ဖြစ်သည်။တင်ဤသခင်နှင့်အတူဘုန်းဝင်စားလောလို့ဂတိပေးထားတယ်။တူတူမလေးတို့ရဲ့ဘဝအသက်တာကိုဘုရားခင်ထံအနှံပြီးဘုရားခင်လိုတော်ကြတိုင်းဘဝလမ်းကိုရှောင်လန်းနိုင်ကြပြီးတနေ့ကျရင်ဘုရားခင်ရဲ့ဂုံပြုခြင်းကိုခံရပါစေလို့ဆုတောင်းရင်ကြည်မီရဲ့ဒီတစ်ပတ်အစီအစဉ်ဒီမှာပဲရပ်နားလိုက်ပါတော့မယ်ကွယ်အဝဆိုဒီမှာJo mama